is Blessin, Bubble, and Buttercup. Nah is Z-E-N, and welcome back to my Sissy Zen channel. So, ini aro menia asal ye patu bono. Ini ga ikat raya apawa ju kutu biama me, ju ajwa kelili tua ma bono. So, pertama also flip type, chila me. Biyo, goma chie ju pietre dwe chain tong ya tuwa me. Okay, kusu chain tong ya pi kwa yi bono. Abi yin tong ya miao chain ya ni biyo, chain ta ku ta tu lai me. Biyo, tong ya miao chain he ui miyo, a pi li tu me no, pi li ma mi me tine, chi li u sui biyo, a bo ma chi ye, chi gun he u, da miyo, te lai pa me. Alo miyo li tu kai na bono. Erau, alumi opego, taya dan tula kene. Okay, aku soin taya biroi wano, ju to biroi wabi, ju tepat to biroi soin ajwa li bongpo me no. Ajwa li bongpo bu dwe, taya biroi di taya taku miao che ma, double crush taku to me. Na ta double crush taku e che ne ma we, ta biroi to me no. Bien chain the ku tattoo lai me. Bien no, now chain the ku
chain nó khu cho mẹ nó chain nó khu cho mẹ xóa là miêu đi cho lại mẹ cho bí mát tê nét thông lý khu của nó lý khu nhau chê má tập bà khá chênh nó khu thật thù mẹ bí ó tập bà khá chênh ta khu dù lại bí ó ai thề máu tập bà khá chênh lý khu thật thù mà mẹ Okay, double crochet ngao khu bi doa bi so yin a yue tik li to me no ara o chain tong khu that thu lai me bi yin a yue li o di phat ko le me bo no So yin chain tong khu thau tha de auk chi na ga chain na khu pu li the o go at to bi yo a peik li ta khu thu lai me bo no ဒီနော်တဖက်မှာကျန်နေတဲ့ double crochet တစ်ခုတည်းကိုခုနလိုမျိုး double crochet ငါးခုထိုးပါမယ်နော်โอเคခုဆိုရင်အရွက်ပုံလေးပေါ်သွားရင်เนาะအဲ့ဒါလေးကိုပိတ်ပါမယ်ပိတ်တာလည်းမခက်ဘူးပေါ့เนาะအင်းဒီဖက်ဒီအရွက်အောက်မှာရှိရဲ့ chain chain တစ်ခုချလေးတဲ့ကိုထိုးမယ်အင်းပြီးအပိတ်လေးချီယူပြီးတော့အပိတ်လေးထိုးလိုက်ရုံပါပဲအရွက်လေးတွေအဲ့တိုင်းပဲထိုးရမယ်နော်နောက်ထပ်အရွက်တစ်ခုလည်း chain တစ်ခုချမယ် double crochet နှစ်ခုထိုးမယ်နော်အဲ့ double crochet နှစ်ခုမထိုးခင်မှာ chain တစ်ခုအရင်ထိုးဖို့မမိပါနဲ့ရှငအရွက်လေးခုနအတိုင်းနေထုံးမယ်နော် Oopsie daisy double crochet ပထမ double crochet မှာ
တပတ်ခွဲရှိ၅ခုထိုမယ်ချိန်၃ခုထိုမယ်ထိုးပြီးတော့အရွက်ထိပ်ပြီးဖော်မယ်ပေါ့နော်ပြီးရင်နောက်ထပ်တပတ်ခွဲရှိတစ်ဖက်မှာတပတ်ခွဲရှိနောက်ထပ်၅ခုထိုးပြီးတော့အဆုံးသတ်ပါမယ်โอเคအခုဆိုရင်အလေမှာပေါ့နော်အလေကချိန်တရာမှာအရွက်16ခုထိုးပြီးတော့ပါပြီအရွက်က16ခုရှိရပါမယ်နော်အုံတစ်ဖက်ကို9ခုစီနဲ့အလေမှာအရွက်တစ်ရွက်ထားပါမယ်โอเคအခုကအုံနဲ့အင်းရဲ့ဂျိုလီနဲ့ဥဆက်မယ်နော်တဖက်ကိုကူးစီအရွက်ကိုတဖက်ကိုကူးစီထားပြီးတော့အလေကအရွက်တရွက်ကိုခလေကောင်မှာထားမယ်နော်တကယ်လို့မချားချင်ဘူးဆူဆူလေးပဲဖြစ်ချင်နေဆိုရင်တော့တဖက်ကိုကိုကူးစီနဲ့18ခုပဲထိုးလို့ရပါတယ်ဟုတ်ပြီအခုဆိုရင်အရွက်ကလေးနဲ့အုံနဲ့တိုင်းပြီးတော့အဆင်ပြေသွားပြီဆိုရင်တော့တစ်ဖက်မှာကျန်နေတဲ့ချိန်တရာကိုကျိုးအထူဖြောင်းလို့အပိတ်တရာထိုးပါမယ်နော
Okay, that's so truly complete phit twa ba vi. A so yin only ne tat pho lou ba ma no. အုံပေါ်မှာစုစုပေါင်းအရွက်5ရွက်တင်ရမှာဖြစ်ပါတယ်။ကျန်တဲ့4ရွက်ကတော့ဒီကအပူထားတာပေါ့နော်။တပ်ဖို့ကိုချီအစိမ်းလေးပဲအသုံးပြုမယ်နော်။ရွက်လေးကိုကူထားခြင်းတဲ့အတိုင်းထားလို့ရပါတယ်အချွန်လေးကိုအပေါ်ပဲထောင်ထားတာအောက်ကိုပဲချထားတာရပါတယ်အရွက်လေး၅ခုနဲ့တိချာလေးတိုင်းပြီးရင်အုံနဲ့တိချာလေးကိုက်အောင်လုပ်မယ်ပြီးရင်ထိုးပါမယ်နော်အရွက်ကိုအရှိပိုင်းမထိုးဘဲနဲ့အနောက်က double crochet နှစ်ခုနှစ်ခုနှစ်ခုကြားလေးတွေဖြစ်နေချိန်ကြီးနဲ့တိချာယူပြီးတော့ထိုးပါမယ်ဆန်ကတော့အရွက်ကလေးတွေကိုထိတ်ကိုအထောင်လေးထားချင်တာကြောင့်ပြန်ဖြတ်ပြီးတော့ပြန်ထိုးလိုက်တယ်ပေါ့နော်ကိုထားချင်တဲ့ဖက်ထားလို့ရပါတယ်လာမယ်ထင်တဲ့ဖက်ကိုထားပြီးတော့ပိတ်လိုက်ပါโอเคခုဆိုရင်တော့ထိုးပြီးသွားပြီပေါ့နော်အုံလေးနဲ့လည်းကပ်ပြီးသွားပြီဆိုရင်နောက်ဆုံးကျန်တာကတော့အဆက်ကလေးပေါ့စတော်ဘယ်ရီအဆန်လေးတွေထိုးပါမယ်အဲ့ဒါအသိမခတ်ပါဘူးနော်
နစ်ကော်တန်အဝါလေးကိုတုံးပြီးတော့အသုံးပြုပြီးတော့ထိုးမယ်နော်အမ်ချီလေးကိုနည်းနည်းများလေးဖြတ်လိုက်မယ်ဖြတ်ပြီးတော့တချောင်းတို့အပ်လေးပဲအသုံးပြုပြီးတော့ထိုးပါမယ်ဒါဆိုရင်တော့လုံးဝ complete ရန်လာတဲ့ strawberry crochet တော့လေးရပြီနော် So thank you for watching my video and hey don't forget to subscribe my channel and follow me on Instagram and Facebook page for more tips. Bye, love you.